ဟေးအားလုံးမင်္ဂလာပါပြန်လည်ပြီးတော့ကျွန်တော်ယေရှုနာမ၌ပြန်လည်ပြီးတော့နှုတ်ခွန်းဆက်ပါတယ်ဆိုတော့ဒီကနေ့လာရောက်တဲ့ညီကောင်မမယောက်စီရန်ကိုကျွန်တော်ယေရှုနာမ၌နှုတ်ဆက်ပါတယ်ဆိုတော့အားလုံးကျွန်တော်ဖျားကိုမချီးမွမ်းခင်ပါဗောနော်ကျွန်တော်ကျမ်းပိုက်အနည်းငယ်ကျမ်းပိုက်အနည်းငယ်လေးတစ်ချက်ထိုးပေးလို့ရမလားစာလံ 60 Salen 60 angay to. So along to dua pa jaw, 66 sorry. Kaya tni do, meji da pao no, piyad keng si ro nai, juwe do tango piu ye. Nama roi kongo, xin su jalo, chi muan chen yi kong te go piu jalo. Amen. So di ni jero along mati ya biro tu piao jero chi muan ya. I'm tired of you, but
Kau kau mian deh pihak yang cenderung pelan biru, selebih biru cenderung pelan kau gaya.
亲爱的，期望不归。
ကျေးဇူးတင်တယ်။တာဝန်များရဲ့ပုံမှန်နေ့ရက်ဆက်နိုင်ကိုယ်တော်ကောင်းမြတ်တော်မူသောကြောင့်ကိုယ်တော်ကိုယ်ချီးကျေးဇူးတင်ပါတယ်ဖာ။အချိန်တွေပေါ်မှာတာဝန်ပြီးတော့မရက်တည်ပဲကိုယ်တော်ကိုဆင်းမြဲကိုယ်ကိုယ်ကိုယ်တော်တော်တာဝန်များကိုယ်တော်ဖြစ်စေတော်မူပါဖာ။ဒီနေ့ကျွန်တော်ရောက်စီတဲ့ကိုယ်ကိုယ်ချင်းချီးမွမ်းခြင်းရဲ့ကိုမွေးကြိုင်သောယနံကဲ့သို့လက်ခံပေးတဲ့တော်ကြောင့်
ကျွန်တော်နောက်အနေလိုက်ဆုပေးပါအားလုံးမျက်စိမိပြီကျွန်တော်နဲ့ကျွန်တော်မိသားစုသည်ကိုကိုွယ်ပါမိကိုကိုွယ်ပါမိကျွန်တော်နဲ့ကျွန်တော်မိသားစုသည်ကျွန်တော်နဲ့ကျွန်တော်မိသားစုသည်ထာဝရဖျားကိုယ်တော်ထာဝရဖျားကိုယ်တော်သက်ဆုံးတိုင်းသက်ဆုံးတိုင်းကိုကိုွယ်ပါမိကိုကိုွယ်ပါမိအာမင်ယောစီအိမ်မှာပြခင်တိုင်းကောင်းပါ Yes.